Hello, အားလုံးပဲမင်္ဂလာပါဘူဝမန်ချန်ကနေကျူစုပါနေဆိုတော့စပါးနဲ့အာဆင်နယ်တို့ရဲ့မြောက်လန်ဒန်ဒါဘီပွဲမှာတော့ကျွန်တော်အာဆင်နယ်ကတကူးကူးမရှိဆိုတဲ့ရလန်နဲ့ကျွန်တော်ဒီအဝေးကွင်းမှာနိုင်နေပေါ့နော်ဆိုတော့ဒီပွဲမှာဂါဘရီယယ်ရဲ့64မိနစ်မှာရတဲ့ပင်နယ်တီတောင်းကံဘောကနေရတဲ့အလုံးကိုကောင်းတိုက်သွင်းတဲ့အလုံးပေါ့ဒါကနေပဲသူတို့ကကျွန်တော်တို့တော့တုံ့မှန်အပြစ်ရသွားတာဆိုတော့အာဆင်နယ်ကဒီပွဲနိုင်ခဲ့တဲ့အတွက်မန်ချက်စတာစီးတီးရဲ့အောက်အဆင့်နှစ်နေရာမှာကျွန်တော်တို့၄ပွဲကစားပြီးတဲ့ချိန်၃ပွဲနိုင်တပွဲတည်ဆိုတဲ့ရလန်နဲ့ကျွန်တော်တို့က10မှတ်ထိသူတို့ရထားပြီးတော့ဗောနော်လီဗာပူးတင်းရဲ့အထက်မှာကျွန်တော်ရက်တီထားနေတယ်စပါးကတော့ဒီပွဲရှုံးနေသွားတဲ့အတွက်ဒီရဒီ၄ပွဲကစားပြီးတဲ့ချိန်မှာတပွဲနိုင်တပွဲတည်ဒါ၂ပွဲရှုံးဆိုတဲ့အခြေအနေနဲ့ဒါ၄မှတ်ပဲသူတို့ရသေးတယ်ဗောအဆင့်73မှာဗောဗျာဆိုတော့ဒီပွဲကကျွန်တော်ဘယ်လိုပြောမလဲဟိုတော်တော်ကြီးတော့ဒီတိတ်ပြီးတော့အရင်ကြီးစိတ်လုံရှားဖို့ကောင်းခဲ့တဲ့ပွဲတစ်ပွဲလို့တော့ကျွန်တော်မယူဆဘူး။ဘာလို့လဲဆိုတော့စပါးပါကကျွန်တော်စကြည့်ရင်စပါးကဒီပွဲကိုအများအပြားထပ်ပါတော့ position game အသာစီးရထားတာတို့နော်ဘောလုံးပိုင်ဆိုင်မှုအများအသာစီးနဲ့သူတို့တွေ queen to a ဖြစ်ပြီးတော့ကစားထားတာတို့ဒါမျိုးခိုက်တဲ့နေကျွန်တော်အများကြီးကြုံခဲ့ရတယ်။ဒါပေမဲ့စပါးဘက်မှာတကယ်ပိုင်နိုင်လှပါတယ်ဆိုတော့အခွင့်အရေးတွေကျွန်တော်ဟိုအများကြီးမမြင်ခဲ့ရဘူးပေါ့ Solanke ကောင်းတိုက်တဲ့တချို့လုံးနေကျွန်တော်ရှိမယ်။ဘူသမားတီတက်တက်ရောက်တဲ့အလုံးတချို့ကျွန်တော်ရှိမယ်။ဖြတ်တင်ပေါ်အလုံးတချို့ကျွန်တော်တို့ဒါပေါ့နော်ဒီအန်ဒီအများခဲ့တဲ့ကျွန်တော်ရှိမယ်ဒါကလွင့်ရင်တိတ်ပြီးတော့ထူထူခြားခြားကြီးကျွန်တော်တို့အလုံးမဖြစ်ခဲ့ဘူးဆိုတော့အာဆင်နယ်ကသူတို့ရဲ့အန်ဒီရဲ့ဇုံနည်းကိုကျွန်တော်ဗဒိန်ဂျာဇုံနည်းမှာပေါ်လုံးနေများမရောက်ဖို့ဒါအပြင်ကျွန်တော်တို့ဒီ Centrality Headspace ဇုံနည်းထဲမှာပြိုင်ပွဲရဲ့ပေါ့နော်ကျွန်တော်တို့ဒါဟိုဘယ်လိုပြောမလဲနေရာလွတ်တည်းအများကြီးမရောက်ဖို့ ਨੇ ပတ်သက်ပြီးတော့သူတို့ကလုံးဝ compact ဖြစ်ဖြစ်ဘယ်လိုပြောမလဲမလိုအပ်ဖက်နဲ့တောင်မှလိုက်ပြီးတော့ pressing လောက်တာမျိုးမရှိဘဲနဲ့ mid blow လောက်နဲ့သူတို့ကစားခဲ့တဲ့အခိုက်အတန့်တွေလည်းအများကြီးရှိတယ်ဆိုတော့စပါးအနေနဲ့ဒီအာဆင်နယ်နဲ့ပွဲစဉ်မှာအာဆင်နယ်လောက်ကိုပဲကျွန်တော်တို့ပြောမလဲအပိုင်အခွင့်အရေးတွေအများကြီးမဖန်တီးနိုင်ခဲ့ဘူးလို့ကျွန်တော်တို့ပြောလို့ရတယ်ဒီနေ့ပွဲမှာဆိုလို့ရင်စပါးနဲ့ပတ်သက်ပြီးတော့ရုန်းကန်သွားတာတွေအများကြီးရှိတယ်သူတို့ပြင်ကျွန်တော် position gaming ကလွယ်ရင်ကျန်တာတွေတော်တော်လေးကိုသူတို့တိုင်ပတ်သွားတယ်အော်ဒီပွဲမှာသူတို့ risk လဲအရင်ယူပြီးတော့ကစားခဲ့တယ်ပေါ့နော်စပါးရဲ့ဘက်ကဘာလို့လဲဆိုတော့တချို့ခိုက်တန်တွေမှာဆိုလို့ရှိရင်ကျွန်တော်တို့ Christian Romero နဲ့ Mickey Van de Ven နှစ်ယောက်လောက်ပဲကျွန်တော်တို့နောက်တန်းမှာကျွန်တော်ရှိတာအချို့လုံးနေဆိုလို့ချင်းအာဇနယ်ဘက်ကပေါက်ထွက်လာတာဒီဗန်ဒီဗန်တော်တော်လေးညံလို့เนาะဒါရိုမေရိုဘယ်လိုပြောမလဲဆိုတော့ဘလော့တွေပြီးလို့ရှိရင် recovery တွေကောင်းလို့တော်တော်လေးတက်တာရခဲ့တာဆိုတော့စပားရဲ့ဒီနေ့ပွဲစဉ်ဘေးတဲ့ playing ကစားတဲ့ပုံစံကတော်တော် risk များခဲ့တဲ့နေရာမှာပါတယ်ဆိုတော့ဒီ center back နှစ်ယောက်ရဲ့ဘောနော်ကျွန်တော်ဒီ individual brilliance ဖြစ်မှုတွေကြောင့်တော်တော်လေးတက်တာရခဲ့တယ်လို့ကျွန်တော်ထင်တယ်ဒီနေ့ပွဲတည်းမှာတိုက်စစ်မှာဆိုလို့ရှိရင်လည်းဆိုလန်ကီတို့ကျွန်တော်ဒါအပြည့်အဝကစားသွားတယ် minute 90အပြည့်ဘာမှကျွန်တော်မလုပ်နိုင်ခဲ့ဘူးထူးထူးခြားခြားအဲ့တော့ဒီဟို Richarlison တို့ဘာလို့လဲအရန်လူစင်းနေဘာတွေထဲမှာတော့မှသူမပါနိုင်ခဲ့ဘူးဆိုပြောနေတာကဒီတိုက်စစ်မှာဆိုလို့ရှိရင် Brandon Johnson လည်းဘာမှကျွန်တော်မဟုတ်ခဲ့ဘူး Dominic Solanke လည်းသူချာချာကြီးဘာမှမလုပ်နိုင်ခဲ့ဘူးဆွန်ဟောင်မင်းလည်းဒီနေ့ပွဲစဉ်မှာ Arsenal ဘက်ကအန်ဒီရဲ့ပြီးနိုင်ခဲ့တာဘာမှကိုကျွန်တော်မရှိဘူးတွင်လည်းမှာပေါ့နော်ကျွန်တော်တို့ဒီ Central Midfield Center ဆိုလို့ Bantan ကတယောက်တည်းပဲကျွန်တော်ရှိတယ်ပြည်တနာကအဲ့ဒီ Bantan ကကိုတိုင်းကလည်းဟုတ်ပြီပြောမလဲဘေးမှာဝိုင်းထားတဲ့နှစ်ယောက်ကကူလူဆက်စကီနဲ့မက်ဒီဆန်တို့လိုမျိုး attacking threat အားသာတဲ့ကစားမားတွေဆိုတော့ဒီအဲ့လောက်ကြီးကြီးလှုပ်လှုပ်ရှားရှားကစားလို့မရခဲ့ဘူးဗျာသူကျွန်တော်တို့လွတ်ပြီဆိုတာနဲ့တိုင်ပတ်မဲ့အနေထားမျိုးတွေဆိုတော့ကြောက်ပါတော့ဒီစပါးဘက်ကကျွန်တော်တို့ကြည့်ရင်စပါးကစားမားတွေရဲ့ဒီစပါးတိုက်စစ်ကစားမားတွေရဲ့ဘောနော်ကျွန်တော်တို့တံပြန်လုံးနေပဲကျွန်တော်တို့ကြည့်ကြည့်ဒီတိုင်းအစွန်ကနေပြီးတော့ရတာလေလုံးနေဖြစ်တင်ဖို့ပေးဖို့တွေပဲကျွန်တော်တို့ကြည့်ကြည့်เนาะကျွန်တော် wide area တွေကနေ chance creation လုပ်ဖို့ပဲကျွန်တော်တို့ကြည့်ကြည့်ဘလုံးမအဆင်မပြေခဲ့ဘူးဒါတော့မှ James Madison တချို့ဖြစ်နေမောလုံးနေဆိုလန်ကီကောင်းတိုင်းဖို့ကျူးပန်းတာတွေကိုသူမတဲတဲရောက်တာတို့เนาะကျွန်တော်တို့ဒါဟိုကတ်ပြီးတော့လွဲသွားတာတို့เนาะကောင်းတိုင်းချက်ချော်သွားတာတို့ဒါမျိုးတွေပဲကျွန်တော်ရှိတာဆိုတော့ဒီတောင်မန်ဒီမှာဆိုလို့ရှိရင်တော်တော်လေးစိုးတယ်ဒီနေ့ပွဲအထူးသဖြင့် Brandon Johnson တို့ဒီ right wing ဒီမှာဆိုလို့ရှိရင်တော်တော်လေးတိုင်ပတ်တယ်ဆိုတော့ညာချီတန်နဲ့ကစားမကညာချမ်းမှာကစားတဲ့အခါပြောပြိုင်ပဲနောက်တန်းအတွက်ကဗျာဒီလားခံမှန်းရတအားလွဲတယ်အထူးသဖြင့် Brandon Johnson လိုမျိုးတပေါက်တူးကစားမတွေအထူးသဖြင့်ဝင်လာတဲ့ဘောနော်ကျွန်တော်တို့ဒီဘယ်လိုရမလဲ Wilson Autobot လို့ကစားမားတွေကိုကျွန်တော်ကြည့်ရင်ဟိုဘာမှထူးထူးခြားခြားလုပ်ပြနိုင်ခဲ့တာမရှိဘူးဒါတော့မှ Wilson ဆိုလို့ရှိရင်ဟို Brandon Johnson တက်ပို့ပြီးတော့ဒုက္ခပေးနိုင်သေးတယ်ဒီလားဒီဘယ်လိုပြောမလဲ Johnson တို့ဘာလို့ Brandon Johnson တို့ဘာလို့ဆိုလို့ရှိရင်သူတို့ဘာလုပ်မလဲဆိုတော့ခက်မှန်းတအားလွယ်တာဆိုတော့ဘယ်လိုပြောမလဲ Julian Timber တို့ဘာလို့တို့အဝါကထိပ်ပြီးတာတော့မှအဲ့လောက်ထိအန်ဒီယေများများတိတယ်မရင်ဆိုင်သွားတဲ့ခိုက်တန်ကြီးကျွန်တော်မရှိဘူးနော် Timber စီကလွတ်ထွက်လာတဲ့ဟေ့ဆိုတဲ့အလုံးကြီးအများကြီးကျွန်တော်မရှိဘူးဒါကြောင့်စပါးကဒီပွဲမှာစန္ဒဘက်နှစ်ယောက်နဲ့ဘောနောပက်ထရူပူရိုဒီထားပါတော့နောက်တန်း၃ယောက်ကလွှဲရင်ဂျန်နက်ကစားမားတွေတော်တော်လေးယုံခဲ့ရတယ်လို့တော့ကျွန်တော်ယူဆရတယ်ဒီထဲမှာမှကျွန်တော်တို့ကြည့်ရင်ကူလစ်ဆက်စကီလောက်ပဲကျွန်တော်ရှိတယ်ဂျန်နက်ကစားမားတွေကဒီပွဲမှာအာဆင်နယ်ရဲ့နောက်တန်းနဲ့ဒီကွင်းလင်ကစားမားတွေရဲ့ဒီဘောနောကြည်ကြည်လေးလေးကျွန်တော်ဒီ line စီတာတွေကိုလည်းမဖောက်နိုင်တာတွေလည်းကျွန်တော်ပါတာပေါ့ဗျာဆိုတော့အားဒါတွေကလွှဲရင်စပါးဘာမှတိတ်ပြီးတော့
လုံနိုင်ခဲ့ခြင်းမရှိဘူးလို့ကျွန်တော်ယူဆတယ်ပေါ့နော်ဒါစပါးနဲ့ပတ်သက်လို့ပါဆိုတော့နီးပြားဖြစ်တဲ့ positive group ကတော့ဘယ်ပြောမလဲသူ့ရဲ့ဒုတိယရာသီမြောက်မှာဆိုလို့ရှိရင်တခုခုသူရှေ့နှစ်တွေမှာရှေ့အသင်းတွေမှာဆိုလို့ရှိရင်တခုခုသူလုံပြနေတယ်တခုခုသူယူပြနေတယ်ဆိုပြီးတော့သူပြောထားတယ်ဆိုတော့အခုချိန်ဒီတော့လက်ရှိသူဘာတွေလုံပြနေမလဲကျွန်တော်ဆက်ပြီးတော့စောင့်ကြည့်အောင်မယ်အနေထားမျိုးပဲဆိုတော့အာဆင်နယ်မှာတော့ဘယ်လိုပြောမလဲဒီပွဲနိုင်သွားတာကအာဆင်နယ်အတွက်တော်တော်ကိုထိရောက်မှုအများကြီးရှိခဲ့တယ်လို့ကျွန်တော်ယူဆတယ်သူတို့ကွင်းထဲမှာဆိုလို့ရှိရင်လုံးဝ first line နဲ့ player တွေဖြစ်တဲ့ OD Gate တို့ဒဏ်ရာကြောင့်မပါနိုင်ဘူးတော့ Declanize တို့ဒါဘယ်လိုပြောမလဲလူသား sorry ပါလေဒီ suspend ဖြစ်ထားတဲ့တည်းမပါနိုင်ခဲ့ဘူးဆိုတော့အသင်းရဲ့ကွင်းလေ3ယောက်ထဲကပုံမှန်ပွဲထွက်ခွင့်3ယောက်ထဲကကစားသမား2ယောက်အဓိက main player 2ယောက်မပါဘဲနဲ့ကစားပြီးတော့ clean sheet လေးကျွန်တော်ယူခဲ့တယ်စပါးလိုအသင်းမျိုးကိုလည်းကျွန်တော်နိုင်တယ်အဝေးဝင်းလည်းသွားကစားခဲ့ရပြီးတော့အကောင်းဆုံးပုံစံနဲ့သူတို့နိုင်ခဲ့တယ်ဆိုတာမျိုးကတော်တော်ကိုဟိုကောင်းတဲ့အခိုက်အတန့်လို့ပြောယူဆတယ်ပေါ့နော်သူတို့ပြင်အဓိကကစားမားတွေမပါနေတဲ့အချိန်မှာကိုယ့်ရဲ့ဘယ်လိုပြောမလဲခက်ခဲတဲ့မဟာပြိုင်ဘက်ဒီမဟာပြိုင်ဘက်တင်းတင်းတင်းကိုကျွန်တော်တို့ဒီအဝေးကွင်းမှာသွားပြီးတော့နိုင်အောင်ကစားဖို့ဆိုတာ clean sheet တွေပါတယ်ယူပြဖို့ဆိုတာကကျွန်တော်မလွယ်ဘူးပေါ့ဆိုတော့ RD ဒါတော့စပါးကွင်းမှာကိုကျွန်တော်၃ဘွဲ့ဆက်တိုက်အနိုင်ယူပြနိုင်တဲ့နီးပြားတယောက်ဖြစ်ကျွန်တော်တို့မြင်ခဲ့ရတယ်ပေါ့ဗျာဒီပွဲမှာဆိုလို့ရှိရင်ကျွန်တော်တို့နောက်တန်းပေါ့နော်ဒီပါလဲဒီ Julian Timber, Gabriel, Saliba နဲ့ Ben White တို့ရဲ့နောက်တန်းကတော်တော်လေးကြစ်လက်တဲ့တဲ့မှာကျွန်တော်တို့ပါတယ်သူတပင်းတော့အတင်းတင်းလုံးကလည်းမစ်ဘလော့တို့เนาะပြလို့ရှင်ကစားသွားတာမျိုးဟိုမြင်ခဲ့ရတဲ့အတွက်ပေါ့နော်သူတို့ရဲ့ကြစ်လက်မှုတွေကနောက်တန်းမှာတိတ်ပြီးတော့ pressure မရှိတာတွေကျွန်တော်တို့တွေ့ရတယ်ဂျော်ဂျင်ယွန်ယွန်နဲ့ Thomas Partey ပြပြောနေဒီပွဲမှာကျွန်တော် Partey ဆိုရတဲ့ဂျော်ယူတော်မှာပို့ပြီးတော့ပို့ပြီးတော့ဒီလုံးပြနိုင်ခဲ့တဲ့ကစားမတယောက်ဖြစ်ကျွန်တော်မြင်တယ်သူတပင်းတော့တိုက်စစ်ကိုအများကြီးလိုက်စရာမလိုဘဲနဲ့ပြီးတယ်မလားရောက်လာတဲ့ဘောလုံးတွေကိုကျွန်တော်တို့ဒါအစွန်တွေကိုကျွန်တော်တို့ဖြန့်မယ်เนาะပြလို့ရှင်ကျွန်တော်ပွဲကိုပြန်ထိမ့်မယ်ဒီလောက်နေပဲသူတို့သွားတာကျွန်တော်အဲ့လိုမျိုးနေထိုင်မှုမှာဂျော်ဂျင်ဂျိုလည်းကွင်းလေကိုကျွန်တော်တို့ကောင်းကောင်းထိနိုင်တယ်ပါတီလည်းပဲဂျော်ဂျင်ဂျိုအေးအေးဆေးဆေးကစားဖို့အတွက်ဘေးမှာလည်းအဆင်သင့်ရှိနေတယ်ဒါမှမဟုတ်တောမက်စ်ပါတီအလုပ်အများကြီးမရှုပ်ခဲ့ဘူးနော်တောမက်စ်ပါတီအလုပ်ရှုပ်ခဲ့တဲ့ပွဲမျိုးမဟုတ်ဘူးထရောက်ဆာတို့ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုပြောမလဲမာတီနယ်လီနဲ့အဲ့ဒီဘယ်ဂျန်တစ်ချောင်းမှာအလဲပြောင်းနေသူတို့လောက်ပြီးတော့ကစားတယ်ဒါအပြင်ကျွန်တော်တို့ဟာဘတ်ဆိုလို့ရှိရင်လည်းအမြင်ဘောတွေကိုသူအသာစီးရယူပြီးတော့ဗောနော်သူကစားဖို့သူကြိုးပမ်းပြီးတော့စပါးနောက်နန်ကြီးကိုဒုက္ခပြုဖို့သူတို့လုပ်တယ်။စာကာဆိုလို့ရှိရင်အန်ဒီအများနဲ့ခိုက်တဲ့နေကျွန်တော်တို့ဖန်တီးနိုင်ဖို့သူတို့တွေတွားတယ်။တကယ်တမ်းကပြာတဲ့စပါးဘက်ဆိုတာတဲ့အာဆင်နယ်ကတောင်မှပို့ပြီးတော့ကျွန်တော်လူမဆုံတဲ့အာဆင်နယ်ကတောင်မှဘာလို့ပြောမလဲ။ဒီအန်ဒီအများနဲ့ခိုက်တဲ့နေရှိခဲ့သေးတာ။ဒါပေတော့ဒီမာတီနယ်လီကန်နယ်လုံးဆိုလို့ရှိရင်သူစာကာကိုအေးအေးဆေးဆေးထိုးပေးလိုက်လို့ကျွန်တော်ရတယ်။ဒါပေမဲ့သူကိုယ်တိုင်ကန်ခဲ့တာကန်ခဲ့တဲ့ကန်ချက်ကလည်းတော်တော်ကိုပျော့လွန်းနေဆိုတော့ဘီကာရီကိုအေးအေးဆေးဆေးကျွန်တော် save သွားတယ်။ဒါမျိုးလုံးနေပေါ့နော်။ပြီးလို့ရှင်ထုံးတဲ့တိုင်းပဲဒီပွဲကအာဆင်နယ်ရဲ့ပြီးခဲ့တဲ့ရာသီကအလုတ်အဖြစ်ခဲ့တဲ့ုံတွေကတခုပေါ့ဗျာဘယ်လိုပြောမလဲအလွတ်တကယ်ဘောတွေထပ်ပါတော့ set play တို့ပြီးလို့ရှင်ရင်အဲကော်နာတို့ကနေပြီးတော့ကျွန်တော်တို့ကဂိုးရခဲ့တာဆိုတော့ဒါဟာအာဆင်နယ်အနေနဲ့တည်တယ်မလား open play မှာအဆင်မပြေလို့ရှင်တောင်မှဒလိုနီယာတွေကနေပြီးတော့လည်းနိုင်ပွဲရယူနိုင်စွမ်းရှိတယ်ဆိုတာကျွန်တော်တို့ပြခဲ့တာဗျာပြီးခဲ့တဲ့ရာသီက Gabriel တို့เนาะ Saliba တို့ဒလိုအခိုက်အတန့်တွေကနေဂိုးတွေကျွန်တော်တို့တွင်းနေအခုလက်ရှိမှာလည်း Gabriel ကလည်းလိုအပ်တဲ့အချိန်မှာဂိုးသွင်းသွားနိုင်တော့မယ်ကျွန်တော် open play ကနေပြီးတော့စပါးကို NDA ပြီးပြီးတော့အမြဲတမ်းဖိအားပေးကစားတာမျိုးမဟုတ်ပြီမြဲဒီလိုအချိန်မျိုးကဂိုးရခဲ့တယ်ဆိုတော့အာဆင်နယ်ရဲ့ကောင်းတဲ့တစ်ချက်လို့ကျွန်တော်ပြောလို့ရတယ်ဒီဘက်မှာ David Raya တချို့အလုံးနေ save သွားတာလည်းကျွန်တော်ပါပါတယ်နော်ပထမပိုင်းစသတဲ့ရင်းနေမှာဆိုလို့ရှိရင်တောင်းကန်ပေါ်တွေဘာတွေအလုံးနေဆိုလို့ရှိရင် David Raya ကာကွယ်သွားတာတွေကောင်းတာတွေကြောင့်အာဆင်နယ်တက်တာရခဲ့တာတွေကျွန်တော်ရှိတယ်ဒါကျွန်တော်ခြုံကြည့်ရရင်စပါးဘက်မှာဆိုလို့ရှိရင်လည်းကွင်းလယ်မှာကျွန်တော်ဟိုဘာလဲဒီဘာပီစာတို့အပြည့်အဝမပါနေတာမျိုးတွေဘဇူမာတို့လုံးဝမပါနေတာတွေဒါရီယာတော်တော်လေးကိုစပါအတွက်အားနေခဲ့တဲ့အရာတွေအမြဲလို့ပေါ့နော်အာဆင်နယ်ဘက်မှာ Rice တို့နော်ပြီးလို့ချင်းရင် OD Gate တို့လိုကစားမားတွေမပါတာတော့မှအာဆင်နယ်အိမ်ကွင်းကြီးတောင်မှအနိုင်မြူနိုင်မှုဆိုတာကိုကျွန်တော်ကြည့်ရင်စပါအတွက်တော်တော်လေးတော့စိတ်ပျက်စရာလို့ကျွန်တော်ထင်တယ်ဒီပွဲကတပွဲလုံးခြုံကြည့်လို့ရှိရင်လုံးဝ entertain ဖြစ်ခဲ့တဲ့ပွဲမျိုးတော့ကျွန်တော်မဟုတ်ဘူးဒါပေမဲ့အာဆင်နယ်အတွက်ဒီရာဒီမှာဟိုဘယ်လိုပြောမလဲအဝေးကွင်းကိုလာပြီးတော့လူမဆုံတဲ့အနေအထားမှာသုံးမဲ့ရအောင်ယူသွားနိုင်နေဆိုတာကရှိလာမဲ့ကျွန်တော်ပေါ့နော်ဒီပရီးမီးယားလေးမဟုတ်တဲ့တခြားပွဲစဉ်တွေကစားဖို့အတွက်အများကြီးစိတ်သက်သက်ရရသွားစီတဲ့နေထိုင်မှုလေးကျွန်တော်ယူဆတယ်ဆိုတော့အာဆင်နယ်အနေနဲ့အာတီတာရဲ့လက်အောက်မှာစပါးကွင်းမှာ၃ပွဲစတိုက်နာ၃ချိန်စတိုက်ကျွန်တော်တို့ဒါအနိုင်ယူသွားတဲ့နည်းပြဖြစ်ကျွန်တော်မြင်ခဲ့ရပြီပေါ့ဗျာဆိုတော့ဒီပွဲနဲ့ပတ်သက်ပြီးတော့ညီကိုရောဘယ်လိုမြင်ရလဲဆွေးနွေးကြပါဦးကြည့်ကြည့်ပါဦးညီကိုများလုံးကိုကျေးဇူးများကြီးတင်ပါတယ်